Israel နဲ့ Iran တိုက်ပွဲအခုဘယ်သူအသာရနေလဲအခုဆိုရင်ရသတ္တပတ်ဝန်းကျင်ရှိလာတဲ့ Israel နဲ့ Iran တို့ရဲ့တိုက်ပွဲကတော့ပြင်းထန်ပြင်းထန်လာနေပါတယ်နှစ်နိုင်ငံစလုံးကတော့နီးပညာပြင်လက်နက်စမ်းတွေနဲ့ကိုအပီပင်ကိုတွေ့နေကြတာပါအခုစစ်ဖြစ်နေတဲ့ Israel နဲ့ Iran ကြားမှာ Iraq, Syria, Jordan စတဲ့အခြားနိုင်ငံတွေရှိနေတာကြောင့်ကြီးတက်တဲ့တင်ကားတွေနဲ့တိုက်ခတ်လို့မရပဲတစ်ပတ်စလုံးကအဝေးပြစ်မစ်ဇိုင်းတွေ Jet Fighter တွေနဲ့ပဲတိုက်ခိုက်နေကြတာလည်းဖြစ်ပါတယ်အခုတိုက်ပွဲကိုတော့ Israel ဘက်ကနေစတင်လိုက်တာပါအခု2025ခုနှစ်ဇွန်လ23ရက်နေ့မနေ့အစောပိုင်းက Israel ကအီရန်နိုင်ငံရဲ့နျူကလ িয়ার အခြေခံအဆောက်အုံတွေနဲ့စစ်ဘက်ဆိုင်ရာပြစ်မှတ်တွေကိုလေကြောင်းတိုက်ခိုက်မှုတွေစတင်ခဲ့တာလည်းဖြစ်ပါတယ်အဲဒီတိုက်ခိုက်မှုကိုတော့ Israel ဝန်ကြီးချုပ် Benjamin Netanyahu က Operation Rising Lion လို့နာမည်ပေးထားပြီးတော့အီရန်ရဲ့နျူကလ িয়ার လက်နက်ဖန်တီးမှုတွေကိုတားဆီးဖို့ရည်ရွယ်တယ်လို့တရားဝင်ထုတ်ဖော်ပြောဆိုထားပါတယ် Israel ဘက်ကတိုက်ခိုက်မှုကအီရန်ရဲ့မြို့တော်တီယန်ပါဝင်နျူကလ িয়ার တန့်စင်စက်ရုံတွေရေနံတူလောင်ရုံတွေနဲ့စစ်ဘက်ဆိုင်ရာအဆောက်အုံတွေကိုပြစ်မှတ်ထားခဲ့တာလည်းဖြစ်ပါတယ်အဲဒီတိုက်ခိုက်မှုကြောင့်အီရန်ရဲ့ထိပ်တန်းစစ်တပ်ခေါင်းဆောင်တွေနဲ့နျူကလ িয়ার သစ်ပက်ပညာရှင်တို့တည်ဆုံခဲ့တယ်လို့လည်းနိုင်ငံတကာသတင်းတွေမှာတော့ဖော်ပြထားပါတယ်အဲဒီလိုပဲအစ္စရေးရဲ့တိုက်ခိုက်မှုကိုလက်တုပ်ပြန်တဲ့အနေနဲ့အီရန်ကဇွန်လ23ရက်နေ့ညနေပိုင်းနဲ့14ရက်တို့မှာအစ္စရေးနိုင်ငံကိုမောင်းသူမဲ့ဒရုန်းအစီး100ကျော်အပြင်ပဲ့ထိန်းဒုံးကျည်တွေကိုတုံးပြီးတော့လက်တုပ်ပြန်တိုက်ခတ်ခဲ့ပါသေးတယ်အီရန်ရဲ့တိုက်ခိုက်မှုတွေဟာအစ္စရေးရဲ့အဓိကမြို့ကြီးတွေဖြစ်တဲ့တဲဘစ်နဲ့ဟိုက်ဖာကိုပြစ်မှတ်ထားခဲ့ပြီးတော့အဲဒီအီရန်ရဲ့ဒရုန်းနဲ့ဒုံးကျည်တွေကိုအစ္စရေးရဲ့လေကြောင်းရန်ကာကွယ်ရေးစနစ်ကအများစုကိုဂျားပြတ်ပစ်ချနိုင်ခဲ့တယ်လို့အစ္စရေးဘက်ကတော့ထုတ်ပြန်ပြောဆိုထားပါတယ်ဇွန်လ15ရက်နေ့မနက်ပိုင်းမှာတော့အီရန်ကထပ်မံပြီးတော့ဒရုန်းတွေနဲ့တိုက်ခိုက်ခဲ့ပြီးတော့အစ္စရေးဘက်ကလည်းအီရန်ရဲ့ရေနံတပ်ဆင်စက်ရုံနဲ့စစ်ဘက်ဆိုင်ရာအဆောက်အုံတွေကိုပြန်လည်တိုက်ခိုက်ခဲ့ပါတယ်ဒီလိုအပြန်အလှန်တိုက်ခိုက်မှုတွေကြောင့်နှစ်ဖက်စလုံးမှာတော့ထိခိုက်ပျက်စီးမှုတွေဖြစ်ပေါ်နေတယ်လို့နိုင်ငံတကာသတင်းတွေမှာတော့ဖော်ပြထားပါတယ်အခုဇွန်လ16ရက်နေ့ညနေပိုင်းအထိနောက်ဆုံးရသတင်းတွေအရဆိုရင်အီရန်မှာအစ္စရေးထိပစ်ခတ်နိုင်တဲ့ဒုံးစီအစင်3000ကျော်ရှိတယ်လို့ခန့်မှန်းထားပြီးတော့အခုချိန်ထိအစင်400ကျော်ပစ်ခတ်ထားလို့အစ္စရေးမျိုးကြီးတွေကိုထိမှန်နေစေဖြစ်တယ်လို့လည်းနိုင်ငံတကာသတင်းတွေမှာတော့ဖော်ပြထားပါတယ်ဒါပေမဲ့အီရန်ရဲ့မစ်ဇိုင်းတွေကိုတော့အစ္စရေးကဂျားဖြတ်ဖျက်ထုတ်မှုတွေကြောင့်ထိရောက်မှုကတော့10%တော့မရှိဘူးလို့လည်းသတင်းတွေမှာတော့ဆိုပါတယ်နှစ်ဖက်စလုံးကတော့အပြန်အလှန်လေကြောင်းတိုက်ခိုက်မှုတွေကိုဆက်လက်လှုပ်ဆောင်နေတာပါပြီးခဲ့တဲ့ဇွန်လ19ရက်နေ့မနက်ပိုင်းတုန်းကအီရန်ကအစ္စရေးရဲ့အလယ်ပိုင်းနဲ့မြောက်ပိုင်းဒေသတွေကိုမစ်ဇိုင်းဒုံးကျည်တွေနဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ပါသေးတယ်အဲဒီချိန်မှာတော့အစ္စရေးဘက်ကလေကြောင်းအချက်ပေးတံတွေထွက်ပေါ်ခဲ့တယ်လို့လည်းဆိုပါတယ်အခုလက်ရှိအီရန်နိုင်ငံရဲ့မြို့တော်တီယန်နဲ့အခြားဒေသတွေမှာရေနံတူလောင်ရုံတွေစစ်ဘက်ဆိုင်ရာအဆောက်အုံတွေထိခိုက်ပျက်စီးခဲ့ပြီးတော့လောင်စာပြတ်တောက်မှုတွေကိုစိတ်ဝင်နေတဲ့အတွက်ပြည်သူတွေကတော့ဓာတ်ဆီဆိုင်တွေမှာတန်းစီစောင့်ဆိုင်းနေရတယ်လို့လည်းနိုင်ငံသတင်းတွေမှာတော့ဖော်ပြထားပါတယ်အီရန်ဆိုရဟာတိုက်ခိုက်မှုတွေကြောင့်ထိခိုက်ခံရသူတွေကိုကူညီဖို့ဗလီတွေယထာပူဇာတွေကျောင်းတွေမှာအရေးပေါ်ကယ်ဆယ်ရေးစခန်းတွေဖွင့်လှစ်ပြင်ဆင်နေတယ်လို့လည်းဆိုပါတယ်အဲဒီလိုပဲအစ္စရေးမှာလည်းနိုင်ငံလုံးအရေးပေါ်အခြေအနေကိုကြီးညာထားပြီးတော့မြို့ကြီးတွေမှာပေါက်ကဲတံတွေကြားနေရတယ်လို့လည်းနိုင်ငံတကာသတင်းတွေမှာတော့ဖော်ပြထားပါတယ်အခုဖြစ်နေတဲ့အစ္စရေးနဲ့အီရန်တို့ရဲ့စစ်ပွဲမှာတော့အီရန်လူခွင့်လှုပ်ရှားသူတွေပြောဆိုချက်တွေအရနိုင်ငံတွေစလုံးမှာအနည်းဆုံးလူပေါင်း400ကျော်သေဆုံးခဲ့ပြီးတော့900နီးပါးဒဏ်ရာရရှိတယ်လို့ခန့်မှန်းဖော်ပြထားပါတယ်ဒါပေမဲ့အီရန်ဘက်ကတော့တရားဝင်ထိခိုက်သေဆုံးမှုစင်းကိုထုတ်ပြန်ပြောဆိုထားခြင်းတော့မရှိပါဘူးအစ္စရေးဘက်ကတော့73သေဆုံးတယ်လို့တရားဝင်ဖော်ပြထားပြီးတော့အီရန်ဘက်မှာတော့ထိပ်တန်းစစ်ကောင်းဆောင်တွေဖြစ်တဲ့ဆာလာမီနဲ့ဘာဂါရီအပါအဝင်နျူကလ িয়ার သိပ္ပံပညာရှင်တို့သေဆုံးခဲ့တယ်လို့တော့အတည်ပြုထုတ်ပြန်ပြောဆိုထားပါတယ်အီရန်ဆိုရဘက်ကတော့အခုဖြစ်နေတဲ့စစ်ပွဲကိုအမေရိကန်ဗြိတိန်ပြည်နယ်တို့လိုနောက်နိုင်ငံတွေကအစ္စရေးကိုကူညီမယ်ဆိုလို့ရှိရင်တော့အရှေ့လယ်ပိုင်းဒေသတွေကသူတို့ရဲ့စစ်စခန်းတွေနဲ့ကုန်သွယ်ရေးသင်္ဘောတွေကိုပြစ်မှတ်ထားတိုက်ခိုက်မယ်လို့ချင်းချောက်တတိပေးပြောဆိုထားပါတယ်အခုလက်ရှိမှာတော့ခေါင်းကြီးအမေရိကန်ကတော့အစ္စရေးအီရန်တိုက်ပွဲမှာပါဝင်ခြင်းမရှိဘူးလို့တရားဝင်ကြေညာထားပေမဲ့ဒုံးကြီးတွေကိုဂျားဘက်ပစ်ချဖို့အစ္စရေးကိုကူညီနေတယ်လို့သတင်းတွေမှာတော့ဖော်ပြထားပါတယ်အခုလက်ရှိမှာအမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်ကိုတဘောတူညီမှုလုပ်ဖို့အချိန်နောက်မကျသေးဘူးလို့ပြောကြားထားပြီးတော့ဒေသတွင်းမှာစစ်ပွဲကြီးဖြစ်ပွားမှုကိုရှောင်ရှားဖို့ကြိုးပမ်းနေတယ်လို့လည်းနိုင်ငံတကာသတင်းတွေကိုတော့ပြောဆိုထားပါတယ်ဒါပေမဲ့အီရန်ကအမေရိကန်ရဲ့ဒေသတွင်းစစ်စခန်းတွေကိုတိုက်ခိုက်မယ်ဆိုရင်ပြင်းထန်တဲ့လက်တုပ်ပြန်မှုနဲ့ရင်ဆိုင်ရမယ်လို့လည်းအမေရိကန်အစိုးရကတော့သတိပေးပြောဆိုထားပါတယ်အခုလက်ရှိအခြေအနေအရဆိုရင်အစ္စရေးနဲ့အီရန်တိုက်ပွဲကတော့အချိန်ကောင်းနေစေဖြစ်ပြီးတော့ဘယ်သူအသာရနေတယ်ဆိုတာကိုတော့အဆုံးဖြတ်ပေးဖို့စောနေပါသေးတယ်အခုစစ်ပွဲမှာအစ္စရေးအာသာချက်ကတော့လက်နက်နည်းပညာနဲ့မဟာမိတ်ပါအီရန်ရဲ့အာသာချက်ကတော့နိုင်ငံလူကြီးရဲ့စစ်သည်အင်အားပါနောက်တစ်ခုအစ္စရေးရဲ့အဓိကအာသာချက်ကတော့လီဒက်အင်အားနဲ့နည်းပညာလည်းဖြစ်ပါတယ်မိတက်ခတ်ရေးနဲ့ကာကွယ်ရေးလေယာဉ်များစွာပိုင်ဆိုင်ထားတာပါအီရန်ဆိုရမှာတော့လူကြီးစစ်သည်အင်အားနဲ့နိုင်ငံအကျယ်ဝန်းကတော့အစ္စရေးတဲ့အစပေါင်းများစွာတာလို့နေပါတယ်နောက်တစ်ခုကတော့နှစ်ဖက်မဟာမိတ်တွေလည်းကွာပါတယ်အမေရိကန်ကအစ္စရေးလေယာဉ်တွေကိုစစ်ဖြစ်ပေးတယ်အစ္စရေးကိုပစ်တဲ့အီရန်မစ်ဇိုင်းတွေကိုဂျားပြတ်ဖျက်ချပေးတယ်လေယာဉ်သင်္ဘောတွေကိုအသင့်ပြင်ထားတဲ့ဗြိတိန်ကလည်းတိုက်လေယာဉ်တွေလွတ်ပြီးတော့အသင့်ပြင်ထားတဲ့အပြင်ဂျာမနီအီတလီကနေဒါတို့ပါဝင်တဲ့ G7 အုပ်စုကလည်းအစ္စရေးကိုထောက်ခံထားတယ်ပြောရရင်တော့အနောက်အုပ်စုကဘယ်လိုနည်းနဲ့မဆိုအစ္စရေးကိုအရှုံးခံမှာတော့မဟုတ်ပါဘူးတစ်ဖက်မှာလည်းအီရန်နဲ့မဟာမိတ်ရုရှားကတော့အခုချိန်ထိဘေးထွက်ကြည့်နေပြီးတော့စကားနဲ့တောင်မှအီရန်ကိုစိတ်သက်မြင့်တင်ပေးတာမျိုးမရှိသေးပါဘူးညီညွတ်လာပါတယ်ဆိုတဲ့အီရန်ပါဝင်တဲ့ OIC အဖွဲ့တွေကလည်းလေပြေထိုးပြီးတော့ဆွေးနွေးခိုင်းနေပါတယ်အီရန်မှာသူနဲ့တွေ့တိုက်မဲ့အာကိုအားထားရမဟာမိတ်ကလုံးဝမရှိတာပါအခုလက်ရှိမှာအစ္စရေးနဲ့အီရန်ကြားတိုက်ပွဲတွေဟာတန်တဲ့တိုက်ပွဲပုံစံအဖြစ်နဲ့ဆက်လက်ဖြစ်ပွားနေပေမဲ့ဒေသတွင်းစစ်ပွဲကြီးတစ်ခုဖြစ်ကျယ်ပြန့်သွားနိုင်တဲ့အနေအရှိနေတယ်လို့လည်းနိုင်ငံ
တကာသတင်းတွေမှာတော့ဖော်ပြထားပါတယ်။နှစ်ဖက်စလုံးမှာထိခိုက်ဒေဆုံးမှုတွေအခြေခံအဆောက်အအုံပျက်စီးမှုတွေဖြစ်ပေါ်နေပြီးတော့နိုင်ငံတိုင်းဝန်ကတော့ပြည်ပခါတွေပုံမှုစိုးမသွားအောင်ကြိုးပမ်းနေပါတယ်။ဒါပေမဲ့အီရန်ရဲ့မဟာမိတ်တွေဖြစ်တဲ့ရုရှားပါကစ္စတန်နဲ့အစ္စရေးရဲ့မဟာမိတ်ဖြစ်တဲ့အမေရိကန်တို့ဒါစစ်ပွဲတွေပါလာလို့ရှိရင်တော့အခြေအနေတွေကပိုပြီးရှုပ်ထွေးသွားလာနိုင်တဲ့အနေအထားရှိနေပါတယ်။အခုဖြစ်နေတဲ့အနေအထားမှာအစ္စရေးနဲ့အီရန်တို့ဘယ်သူနိုင်မလဲဆိုရင်တော့ကိုအားသာချက်ကိုများများသုံးနိုင်တဲ့နိုင်ငံကအသာစီးကျသွားပါလိမ့်မယ်လို့လည်းနိုင်ငံရေးကက်ခတ်တွေကတော့ပြောဆိုထားပါတယ်။အီရန်တို့အခုချိန်မှာတော့မျှော်လင့်ချက်တစ်ခုပဲရှိပါတော့တယ်။အဲ့ဒါကတော့ရုရှားနိုင်ငံပါ။ရုရှားဟာစစ်ပွဲတွေကိုထက်ထက်ဝင်ပါဝင်ဖို့အတွက်အီရန်ကတော့မျှော်လင့်နေတာပါ။ဒီလိုဆိုရင်တော့အနောက်အုပ်စုနဲ့ရုရှားထိပ်တိုက်တွေ့ဖို့မရှိပဲဆွေးနွေးညီနိုင်မှုတွေလုပ်ပြီးတော့အစ္စရေးအီရန်စစ်ပွဲကတော့တရေပွဲအနေနဲ့အစ္စရေးကအသာစီးရပြီးတော့အဆုံးသတ်သွားဖို့ရှိနေတယ်လို့လည်းနိုင်ငံတကာကလေ့လာစောင့်ကြည့်သူတွေကတော့သုံးသပ်ပြောဆိုနေကြပါတယ်